ဟုတ်ကဲ့အရင်တော့ပျော်တယ်ပေါ့နော်ပြီးတော့စိတ်ထဲမှာအလုပ်လည်းမရှိတော့ဘူးပြီးတော့ဟိုအပုပ်ပပပေါ့ကိုယ့်ကို relax ဟိုမိသားစုနဲ့ဆိုတော့အရင်ပျော်ဖို့ကောင်းတယ်ပြီးတော့မိသားစုနဲ့ဆိုတော့လည်းကိုယ့်ကိုဟိုတကယ်ချင်းနဲ့မဟုတ်မိသားစုဆိုအရင်လည်းနှွေးထွေးတယ်ပြီးတော့အာခရိုင်းဆိုလို့ရှိရင်ခရီးသွားတာအလုပ်ခရီးရများတော့လေအရင်ပျော်ဖို့ကောင်းခဲ့ပါတယ်ဟုတ်ဆီစဉ်တာဘယ်လိုစီစဉ်တာဘယ်လောက်ကြာလို့လဲနောက်ဆုံးပြတာတွေကိုဆွဲပြီးတော့သွားကြအာစီစဉ်တာတော့လွန်ခဲ့တဲ့3လလောက်ထဲရပါတော့အဲ့လိုမျိုးစီစဉ်မှပဲအလုပ်တွေကိုနှွှေးရွှေ့ရွှေ့ရွှေ့လို့ရတာပေါ့ဆိုတော့ဟိုလွန်ခဲ့အချိန်ယူပြီးတော့ပြင်ဆင်ထားတဲ့ခရီးလေးဆိုတော့ဟိုဂျာရဲမှာတော့အလုပ်တွေတော့ပြတ်သွားမျိုးကြီးလည်းရှိတာပေါ့နော်ဒါပေမဲ့လည်းအာကိုယ့်ရဲ့မိသားစုကိုလည်းချိန်ပေးရတာဆိုတော့ပျော်ဖို့ကောင်းပါတယ်ခဟုတ်အများကြီးပဲကိုအဲကိုနိုင်ငံပေါ့နော်ဟိုပထမဆုံးအီတလီတို့ဗင်းနစ်တို့ပြီးတော့ဩစတြေးလျအဲဂျာမနီနယ်သာလန်ဘယ်လ်ဂျီယမ်ပြီးတော့ပါရစ်ပေါ့နော်ပြီးတော့နောက်ဆုံးညီမတို့ဟိုဒူဘိုင်းသွားလိုက်သေးတယ်ဟုတ်ဒူဘိုင်းကတော့အရန်ပူတယ်ဟုတ်ကဲ့တော့ဘလော့ဒ်ထွက်ခဲ့တယ်။အဲရှပ်ပင်းတော့ထွက်ခဲ့တယ်။အဓိကကျတော့ဟိုနိုင်ငံကြီးအထင်ကြီးရနေရာတွေကိုသွားလည်ပြစ်တယ်။ရှပ်ပင်းကတော့ပဲရစ်ရောက်မှပဲထွက်ဖြစ်တယ်။ဟုတ်ကဲ့ပါ။ပြောတော့ရဲ့သူ့ရဲ့ culture တွေကိုဘာလို့လဲလဲတာသူတို့ရဲ့ little bit set ကိုဘာလို့ဖြစ်ခဲ့ရလဲ။အဲဟိုသူများနိုင်ငံရောက်တော့လဲကိုယ့်နိုင်ငံလေးကအနှွေးထွေးတယ်လို့ခံစားရတယ်။သူတို့နိုင်ငံကြတော့လဲဒါကောင်းတာပေါ့နော်။ကိုတို့နိုင်ငံထက်တော့အများကြီးအာပို့ပြီးတော့ဒီဟိုပါ့သွားလာရေးပါအကအလုံးကပို့ပြီးအဆင်ပြေတာပေါ့နော်ကိုယ့်နိုင်ငံကိုလည်းအဲ့လိုမျိုးအရန်ဖြစ်စီခြင်းနဲ့အဲပြီးတော့အရန်လည်းနိုင်ငံကိုလှစီခြင်းနဲ့ပေါ့နော်အဲ့တော့နိုင်ငံခြားနိုင်ငံပို့လာမယ်ပို့ပြီးနိုင်ငံလည်းဒါဝင်ဝင်ရမယ်ပေါ့နော်ဆိုတော့ဟိုကိုယ့်နိုင်ငံကိုလည်းအဲ့လိုမျိုးအရန်ကိုအဆင်ပြေပြီးတော့ဟိုဆက်သွယ်ရေးအစအကုန်လုံးကောင်းစီခြင်းနဲ့ဟုတ်ဦးစစ်ဘေးမှာအထူးကြအမှတ်ရတယ်ပါတယ်တို့တချင်အမတ်တရားကတော့အဲ့လိုမျိုးတော့မရှိဘူးမိသားစုနဲ့ဆိုတော့လေအများနဲ့တော့ဒါကုန်းမိသားစုနဲ့ဆိုအမတ်တရားပဲအဓိကတော့ဓာတ်ပုံရိုက်တာပေါ့ညီမတို့ကဓာတ်ပုံရိုက်တာဝါသနာပါတယ်ပြီးတော့မိသားစု၄ယောက်ဆိုတော့ဓာတ်ပုံရိုက်တာမပြီးတော့အာညီမဓာတ်ပုံနေဆိုရင်အဖေအမေမောင်လေး၃ယောက်လုံးရိုက်ပြီးတော့ဓာတ်ပုံနေအများကြီးပဲဟုတ်တယ်ဟုတ်တယ်တင်လဲတင်နေတာဆိုတော့လေသူများအိမ်တော်မှာအများလုံးလို့ပြောနေမလားမသိဘူးမောင်လေးမှလည်းဟိုညီမပုံနေရှိရဲ့ဖေးမလည်းအရင်ပြန်ရွှေအများကြီးပဲအညီမဆိုလည်းမောင်လေးကိုပြန်ရိုက်ပေးအဲ့လိုအမေကိုလည်းရိုက်ပေးဖြစ်အဲ့လိုမျိုး၄ယောက်ဆိုတော့ဓာတ်ပုံနေရဲ့အများကြီးထွက်တယ်ကိုနိုင်ငံမှာပဲကြိုက်ဆုံးနိုင်ငံပေါ်လည်းခဲ့ရတယ်ဟုတ်အော်ညအကြိုက်ဆုံးကတော့ Leicester ဆိုတဲ့နိုင်ငံလေးကြိုက်တယ်သူကတော့ဟိုဟာနိုင်ငံတသေးလေးပေါ့လူဦးရေဆိုရင်6,000လောက်ပဲရှိရဲ့ပြီးတော့အဲသူ့နိုင်ငံလေးရဲတိုက်လေးတွေနဲ့ပြီးတော့လူဦးရေ6,000ပဲရှိတော့အရင်ကနိုင်ငံတသေးလေးပေါ့နော်တန်ရှင်းပြီးတော့ညီမတို့အာဟိုပုံမြင်နေရနိုင်ငံမျိုးလေးအိမ်လေးဆိုလေတသေးလေးချစ်စရာလေးပြီးတော့အရန်တန့်ရှင်းပြီးတော့ဟိုလူလည်းတိတ်မရှိဘူးအရန်အေဂျင့်နဲ့အဲ့နိုင်ငံလေးကိုကြိုက်တယ်ဟုတ်ကဲ့ပါအဲ့ဆိုတော့ get ကိုဒီမှာတက်မျိုးတော့ဖြစ်တဲ့ဖြစ်တော့ဟာကြာဒီချစ်တယ်မျိုးမျိုးရဲ့နိုင်ငံမှာချစ်တဲ့ခါပါလေလို့ပြန်လာလဲဒီဖက်တာဝါတက်ရတဲ့ခါလေးဆိုတော့အာညီမအီဖက်တာဝါအရန်သဘောကျရပေါ့ Paris ကလည်းညီမအကြိုက်ဆုံးဒီဟိုနိုင်ငံလဲဖြစ်တယ်ဆိုတော့ဟို effect တောင်းပါကိုဟိုပထမတစ်ခေါက်ရောက်တောင်းတော့မတက်ခဲ့ရအခုတော့ဒုတိယထက်ဒီတက်တော့ဒီပြင်သစ်နိုင်ငံဒီ Paris မြို့တစ်မြို့လုံးကိုမြင်ရတာပေါ့နော်ဆိုတော့တောလေရဒီတစ်ခေါက်ကတော့ပို့ပြီးတော့နေရာဆုံးရောက်တယ်မိသားစုနဲ့ဆိုတော့လေပြီးတော့ဓာတ်ပုံနေလည်းအများကြီးရိုက်ခဲ့ဟုတ်ဒါတော့ဒီတောင်းစတဲ့ပေါ့ဒီတစ်ခေါက်ကိုဒီဘက်သွားချင်လို့ရပါအင်းအဲ့ဒါကြတော့ချစ်တဲ့သူရှိရင်တော့လည်းတောင်းချင်ပါတယ်ဒါပေမဲ့လည်းအဓိကတော့မိသားစုနဲ့ကတော့ပို့ပျော်ဖို့ကောင်းမယ်လို့ထင်ပါတယ်အဲ့တွေ့တော့မစင်းစားတာသေးဘူးဒါပေမဲ့သူများတွေ Paris မြို့ Eiffel Tower နဲ့ဓာတ်ပုံရိုက်တာဟိုအတွဲလေးရမ်းများတယ်အဲ့ဒါဆိုတော့မိုက်တယ်လို့တော့ထင်တာပေါ့ငါလည်းပြန်လာပါဟုတ်ကဲ့ပါအဲ့ဒါဆိုတော့ဒါတော့အခုပြန်ရောက်လာပြီဆိုတော့ဘလုတ်တွေပါလဲဆက်လုပ်ဖို့လဲအလုတ်တွေကတော့ဟုတ်ဇက်တိုက်ပဲဒီနေ့ကတော့ဒီပထမဆုံးပေါ့နော်ဒီပွဲလေးတက်ဖြစ်တယ်ပြီးတော့ဟိုဂျာရဲမှာကြော်ညာတွေလက်ခံထားတာရှိရပေါ့နော်ဇက်တိုက်တော့ကြော်ညာလေးတွေဒီအပိုင်းရှိရပြီးတော့ရုပ်ရှင်ကားတွေပေါ့နော်ရုပ်ရှင်ကားရိုက်ဖို့ရှိရစစ်တရပိုင်းမှာတကားဆက်နလပိုင်းမှာတကားဆက်လာပိုင်းရညမကြော်ညာတွေတို့တခြားအမှုပညာလုပ်ငန်းတွေလက်ခံထားပါတယ်ကွာဆက်ရပြီးတော့နားနေတယ်ပြင်းပြင်းလေးတွေရနေတယ်ဟုတ်ကဲ့ပါမိကိုအပေးနေပြိတိအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြီးတော့အခုဒီလာမယ့် September 19ရက်နေ့ကျရင်ဒီကားလေးရုံတင်တော့မှာပေါ့နော်ပျောက်ဆုံးနေတော့အမှန်တရားဇလန်တွဲလေးလည်းအပေးပါလို့ပြောချင်ပါတယ်ဟုတ်ကဲ့ကျေးဇူးပါ